နိုင်ငံတော်ကြည်းကရဲ့အခွင့်အရေးနဲ့ဂုံတိတ်ခါကိုထိခိုက်စေတဲ့ဆိုပြီးမြန်မာတံတော်စင့်ဂျာနယ်ကိုပြန်ကြားရေးဝန်ကြီးဌာနကတရားလိုလုတ်ပြီးတရားစွဲဆိုသွားမှာဖြစ်ပါတယ်။ဦးမျိုးမင်းဦးရဲ့သတင်းပေးပို့မှုမှာရှုစားနိုင်ပါတယ်ခင်ဗျာ။2014ခုနှစ် August 9ရက်နေ့ထုတ်မြန်မာတံတော်စင့်ဂျာနယ်မှာပါတဲ့အငံမင်းရဲ့နိုင်ငံရေးတွစ်ဆုံမင်းမြခြင်းကဏ္ဍကကောက်စာနဲ့အတွင်းစာသားတို့မှာနိုင်ငံတော်တမနာအားဂုံတိတ်ခါထိခိုက်စေပြီးအကြီးညိုပြစ်စေတဲ့စကလုံးအုံနှုံးတွေကို ရေးသားဖော်ပြခဲ့တာကြောင့်နိုင်ငံတော်အကြီးအကဲရဲ့အခွင့်အရေးနဲ့ဂုဏ်သိက္ခာကိုထိခိုက်စေတယ်ဆိုပြီးမြန်မာတံတော်စင်ဂျာနယ်ကိုပြန်ကြားရေးဝန်ကြီးဌာနကတရားလိုလှုပ်ပြီးတရားစွဲဆိုသွားမှာဖြစ်တယ်လို့နိုင်ငံပိုင်သတင်းစာတွေနဲ့ပြန်ကြားရေးဝန်ကြီးဌာနရဲ့ဝက်ဘ်ဆိုက်စာမျက်နှာတွေမှာထုတ်ပြန်ဖော်ပြထားပါတယ်မြန်မာတံတော်စင်ဂျာနယ်ကနိုင်ငံရေးတွစ်ဆုံမင်းမြန်ချင်းကဏ္ဍကိုရေးသားခဲ့တဲ့ကာယကံရှင်ဖြစ်တဲ့ဦးအံ့အောင်မင်းကတော့အဲ့ဒီစကားလုံးတွေဟာသူ့ရဲ့ကိုယ်ပိုင်အဘော်ရီမဟုတ်ဘဲအင်တာဗျူးဖြစ်ကြားချက်တွေဖြစ်တယ်လို့ဆိုပါတယ် မှာတော့တစ်ခုပြောချင်တာကဟိုဒီကောင်းကဆောင်းပါမဟုတ်ဘူးခင်ဗျဆောင်းပါဆိုတော့ပြောမှဆိုတော့တူဟိုအာပေါ်ဆောင်းပါမဟုတ်ဘူးဘောနော်ပြီးတော့ဟိုကျွန်တော်မြန်မာတန်တော်စိတ်ကအာပေါ်ဆောင်းပါမဟုတ်ဘူးအိဓာအာပေါ်ပုံစံမျိုးလည်းမဟုတ်ဘူးသူအင်တာဗျူးတကူဖြစ်တယ်သူအင်တာဗျူးဆိုတဲ့နေရာမှာလဲဟိုငွေသားဒီမိုကေစီအဖွဲ့ချုပ်ဘ ഹു တုဓိတ္တနာဒန်းကျော်အဖွဲ့ရဲ့အတွေ့အကြုံပေါ့နော်အတွေ့အကြုံဖြစ်တယ်ပြီးတော့ဒေါအောင်ဆဲစုကြည်ရဲ့ဘေဒါအစိုးရကိုအဖေဒါနိုင်ငံရဲ့တိတ်မတင်တန်းကြောင်းရဲ့အကြောင်းကြီးတူဖြစ်တယ်ဟိုဦးမျိုးရန်အောင်သိင်းရဲ့ interview အဲ့ဒီ interview တဲ့မှာဦးမျိုးရအောင်ဒိတ်ကဒီအစိုးရအဖွဲ့ဘောเนาะအစိုးရအဖွဲ့ရဲ့နိုင်ငံတော်သမ္မတရဲ့တမမှုအစိုးရအဖွဲ့ရဲ့ပေါ့လေနိုင်ငံတော်အစိုးရရဲ့ဒီလောက်ကန်ဆောင်ရနေမှုတွေဒီဟိုလောက်ဆောင်ချက်တွေအပေါ်မှာဟိုဝေဝန်ပြောကြချက်တစ်ခုဖြစ်တယ်ပေါ့နော်ဝေဝန်ပြောကြတာဖြစ်တယ်ပေါ့ပြန်ကြရေးဝန်ကြီးဌာနအနေနဲ့မြန်မာတံတားဆင်းဂျာနယ်ကိုဘာကြောင့်တရားဆွဲဆိုတွားမှဖြစ်တယ်ဆိုတဲ့အပေါ်သူ့ရဲ့အမြင်ကိုဦးအန်းောင်မင်းကအခုလို့ပြောပြခဲ့ပါတယ်ဒီဟာဟို teamian တုံးတရရတော့တို့အနေနဲ့ကဒီဘုံမှာလဲတို့အနေနဲ့ဟိုခက်အခဲခက်တယ်ဟိုကျွန်တော်ကခုနပြောတော့နားလို့ခက်ခက်အမြတ်ထွက်တယ်ပေါ့အမြတ်ထွက်တယ်သို့တော်လည်းမြန်မာဒီမိုကရေစီအဖွဲ့ချုပ်နဲ့တို့ထိတဲ့တွေ့ရမှလဲမဝေးရဘူးဒါကြောင့်မို့ကျွန်တော်တို့မီဒီယာဘုံမှာတရားဆွဲစုရလို့ကျွန်တော်တို့ကမြင်ပါလာပြင် जा ရေးဝင်ကြီးဌာနအနေနဲ့မြန်မာတန်တော်စင်ကြာနယ်မှာပါတဲ့အံ့ကောင်းမင်းရဲ့နိုင်ငံရေးတွစ်ဆုံမြန်မြန်ချင်းကန္နာမှာပါဝင်တဲ့စကလုံးအတုံးနှုံးတွေနဲ့ပသက်ပြီး ကြံကြေးဝင်ကြီးဌာနကမြန်မာတန်တော်စင်ဂျာနယ်ကိုတရားဆွဲဆိုတောင်းမယ်လို့ထုတ်ပြန်ကြေညာထားပြင်မယ်လေဥရေเจ้าအရာအเจ้าကြားလာတာတော့မရှိသေးဘူးလို့မြန်မာတန်တော်စင်ဂျာနယ်ရဲ့ဒုတိယအယ်ဒီတာချုပ်တဦးလည်းဖြစ်နိုင်ငံရေးတွဲစုံမြေမြချင်းကဏ္ဍကိုရေးသားသူလည်းဖြစ်တဲ့ဦးအန်းအောင်မင်းက DVB ကိုပြောကြခဲ့ပါတယ်ကျွန်တော်မျိုးမင်းဦးပါ